ဆန်ကောင်းခင်တက်ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ဘူးတီတောင်အမတ်ဆက်ငါစစ်စင်ရေးကုကဲမှုတမထဏာချုပ်အပါဝင်တိုင်ရင်ငါကိုမောင်တော်မှာစစ်စခန်းဌာနချုပ်လေးခုအပါဝင်စစ်ကောင်စီတပ်စခန်းကြီးကိုကူထမင်းနေကိုအေအေကတိုက်ခိုက်သိမ်းပိုက်ရရှိတဲ့သတင်းကိုတင်ဆက်ပေးပါမယ် ရနေမနက်ပိုင်းမှာအေအေကတရားဝင်ထုတ်ပြန်ကြေညာပါတယ်ဘူတီတောင်မြို့နယ်ရှိစစ်ကောင်စီရဲ့တရင်စခန်းဌာနချုပ်တရင်နဲ့ဌာနချုပ်စစ်နှစ်ခုအနက်မှာအမှတ်ဆက်၅စစ်စင်ရေးကုကဲမှုဌာနချုပ်စာကခ95လောက်ကဲတရင်များနဲ့ဌာနချုပ်များဖြစ်ကြတဲ့ခမာယ996နဲ့တရင်ကိုမလ22ရက်မှာ၎င်းခမာယ996လေးတရင်ကိုအေဘီ9ရက်မှာ၎င်းခမာယ996တရင်အားအေဘီ24ရက်မှာ၎င်းစာကခ95ဘူတီတောင်တမဌာနချုပ်ကိုမေလ2ရက်မ
Sato, Kamaya Tonga Lizanga, Kamaya Tonga Azani, Kamaya Tonga Azato, Kamaya Naya Tonsanga, Kamaya Naya Azate, Kamaya Naya Azani, Kamaya Naya Chausali, Kamaya Naya Chausanga, Tayanyani, Buddhiram Duhala, okay, Tayanya Pizato, Kalaya Nea Tonsato, Kalaya Nea Tonsali, Kalaya Nea Chausatone, Amada Tonga Conesa Shito and Nama Nagugo, they buy Yashi Pizza, Toto, Mimido, they buy Yayu and Tensi Nidido, let's just a Kamyagole, the behind the two sisters. ဒီရှိရပါတယ်စေကောင်းစီရဲ့လက်နက်ခဲရန်စေ၃ဆောင်ပစ္စည်းများနဲ့လက်နက်ချအញ្ញံခံတော်တုံပန်းများကိုဖမ်းဆီးရမိထားကြောင့်ဘူဒီတောင်အမတ်ဆန်ကစစ်စင်ရေးကိုကဲမှုဌာနချုပ်စကခဆန်ကိုအေကကာလအတန်ကြာဝိုင်းရံပိတ်ဆို့ထားပြီး၂၀၂၄ခုနှစ်အေဘီလ၂ဆုံးပတ်မှာထိုးစစ်ရာအရှိန်မြင့်ခဲ့ကစနေရက်ကြာအပြင်းထန်ထိုးစစ်စင်တိုက်ခိုက်ခဲ့ပြီးမှရခုကဲ့သို့သိမ့်ပိုက်ရယူနိုင်ခဲ့
ကျောင်းမှာထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကိုလိုက်လံရှင်လင်တိုက်ခိုက်လျက်ရှိသောကြောင့်တိုက်ပွဲများဆက်လက်ပြင်းထန်နေခဲ့ကြောင်းထို့သူစခန်းဆုံးခွာထွက်ပြေးလူမျိုးနေသောစစ်သားများကဘူးတရာမျိုးနဲ့တန်းလျှောက်ခံကြရအတွင်မှာခုခံကာကွယ်လျက်ရှိတော်လည်းအေအေကတိုက်ခိုက်ချိန်မုန်နိုင်ခဲ့၍စစ်တပ်ဘက်မှထိခိုက်ဒေဆုံးမှုများပြားခဲ့ကြောင်းသိရှိရပါသည်။ တို့တို့မောင်တော်အန်ကြောက်ဖြူတန်လွင်မြို့နယ်များမှာလည်းစစ်ကောင်စီနဲ့အေအေတို့တိုက်ပွဲများဆက်လက်ရှိနေပြီးဘူးတီရောင်မောင်တော်ကားလန်တရှောင်းစစ်ကောင်စီတပ်စခန်းများဖြစ်ကြတဲ့တာဝါတိုင်းစခန်းကုန်း၆မိုင်စခန်းကုန်းတို့ပြင်နာခခတဲ့ကြီးကန်းပြင်နာခခတဆယ်လောက်ဘိုးကောင်စခန်းဌာနချုပ်များကိုလည်းတင်ပိုက်ရရှိကြောင်းသိရှိရပါသည်။ ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုအိုင်စီဂျေအမြန်ဆုံးဆုံးဖြတ်ချက်ချဖို့ဘင်္ဂလားဒေ့ရှ်နဲ့ဂမ်ဘီယာမျှော်လင့်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုဆွဆွဲချက်နဲ့မြန်မာနိုင်ငံကိုအပြည့်ပြည့်ဆိုင်ရာတရားရုံးအိုင်စီဂျေမှာတရားစွဲဆိုထားတဲ့အမှုကိုအမြန်ဆုံးဆုံးဖြတ်ချက
ကျွန်တော်တို့ရဲ့ဒီနေ့ဆီဝေးမှာအခုလိုပြောဆိုခဲ့တဲ့အကြောင်းကိုဘင်္ဂလားဒေ့ရှ်နိုင်ငံသားဝင်ကြီးဌာနကထုတ်ပြန်ကြေညာခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဟာမြန်မာနိုင်ငံကထွက်ပြေးလာတဲ့ရိုဟင်ဂျာတွေကိုလက်ခံထားတဲ့အတွက်ကျေးဇူးတင်ကြောင်းနဲ့ ICJ တရားရုံးအမှုမှာမြန်မာနိုင်ငံဟာရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်ခဲ့တဲ့အကြောင်းသက်သေပြနိုင်မယ်လို့ယုံကြည်ကြောင်းဒီမှုကိုဆက်လက်ဆောင်ရွက်ဖို့ရန်ပုံငွေမလုံလောက်မှုဖြစ်နေတဲ့အကြောင်းပြောကြားခဲ့ပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကလိုအပ်တဲ့တပ်တွေအထောက်အထားဥပဒေရေးရာအကူအညီတွေပေးအပ်သွားဖို့ဂမ်ဘီယာတရားရေးဝန်ကြီးကကတိပြုခဲ့တယ်လို့ဘင်္ဂလားဒေ့ရှ်သတင်း
ကော့ပဇာခိုင်နယ်ကိုဝင်ရောက်လာကြောင်းဘင်္ဂလားဒေ့ရှ်မီဒီယာများကမေလ၄ရက်နေ့ကဖော်ပြပါရယ်နေကြားဆောင်ရယ်၁၄ဦးဟာရှမန်နေ့မေလ၃ရက်ညတကောင်မှာကော့ပဇာခိုင်နယ်ဇက်ကိမလကောင်နောက်ထပ်၂၆ဦးဟာမေလ၄ရက်မနေ့အစောပိုင်းမှာတခြား၄ဇက်ကိတစ်ခုမှလကောင်ဝင်ရောက်လာကြရဲ့လို့ဘင်္ဂလားဒေ့ရှ်မီဒီယာများကဆိုပါရယ် စစ်ကောင်စီနေကြားဆောင်ရဲ့၄၀ဝင်ရောက်လာသည်ကိုဘင်္ဂလားဒေ့ရှ်နိုင်ငံနိုင်ငံသားဝင်ကြီးရဲ့မြန်မာနိုင်ငံဆိုင်ရာညွှန်ကြားမှုချုပ်ကအတည်ပြုတယ်လို့ဆိုပါရယ်ထို့နေကြားဆောင်ရဲများဟာရခိုင်ပြည်နယ်မှာအရက်ခတ်တော်အေးနဲ့တိုက်ပွဲဖြစ်ပွားပြီးနောက်နေဆက်ဖြည့်၍ထွက်ပြေးခိုးလုံလာခြင်းဖြစ်တယ်လို့ဆိုပါရယ်
Bangladesh Nangan, Gobazaki, and Tekane, Nejami, Yamanangan, and a mate, Shakandine, Mount Domu Nejama, Namia Takuta, Chavi, Tamanganda, Kawi de Lutiavari, Tabjilari, Sikansi, Nejazan, Jemia Tama, Nanamiago, Bangladesh, Nejazan, Taka, then you like be, Totumiago, Tain, Tala, the Hutsovari, Sikansi, Nejazan, Jemia, Pigare, Fifa, Nemala, Sovai Male, Bangladesh Bako, Tabji, Wiao Kajabi, Jakuta Jane Sole, Don Jemia, Shilabi, Tapari, Fifa, La, Sovai Mawinare, Nejazan, Yene, Went and Tonga Tonsego, Bingadish Soyaga, Tola Sangayanima, Yama Beb Yambolabi, Bella Sovai Mawinare, Neasha Sashugo, Bingare Ibila Nasangayanima, Yambo Bipiabari, Bingadish Bet Trebide, Nizazau Yene, Nawaka went and Susubama, Akuta Jane Sule, Tauyanga Sashu Shilabi Piabari. Sekansi Setamiani, Nizazan Jemiaha, India Nanga, Mizoram Pinereto, Pigarene, Noema, Dizamane, Yakune Sanoila, Drin Susubanga, Saint Time, Pinwing Gazavare, Natal Nasato, Noema Satoma, Patamaze, Noema Satama, Dudiaze, Noema Nasakuma, Tatiaze, Dizema Nasakuma, Sarotaze, Zanoari Tayama, Dizama, Jane of Jabare, Yamanangedi, Dio India, Bangladesh, Thai Lao, Inijing Hanangene, Nename Tizale Yashia, Sekansi Tapa Wemia, Tomepi Utima, Lao Tana. နိုင်ငံတဲ့သာကြန့်ရှိပါတော့တယ်။ရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်နယ်ဘူးတီရောင်မြို့နယ်တောင်ပိုင်းတန်တွဲမြို့နယ်များမှာတိုက်ပွဲများအပြင်းထန်ဖြစ်ပွားနေကြောင်းလည်းအေအေပြောခွင့်ရပုဂ္ဂိုလ်ဦးခိုင်ဒုက္ခကမေလာတရမှာဖြေကြားထားပါတယ်။မောင်တော်နယ်ဘူးတီရောင်မြို့နယ်တို့ရှိစစ်ကောင်စီနေကြားဆောင်စခန်းများတိုင်ရင်များကိုအေအေကအခုလမေလာရက်ပိုင်းအတွင်းမှာဇက်တိုက်သိမ်းပိုင်းလျက်ရှိတယ်လို့ဒ
Taikamu, Sigonsi Tata, Ute Sone, the name Jango Tesapi Bame. Pagodine, Jobing Gamune, Lego, yes, a kango, we out Taikayama, a champion Sigonsi Tata, Ute Songeta, Tayarika, PDMA, Tawishi to Tauga, the name media dope, the name media dope, Yosovari, Mila Toyane. Molen and I gamma, Jobing Gamune, she, Lego, Jesa Kango, Jobing Gamune, Day a me, Doshi Tonyani, Dequetao. Black Drago, GPK PDF, Pitu Kawi, Dequeka, we out Taikai Ketao, Tishiabari. He is a Kango, Dolai Dequemyanga, Kunasako, Mama, Liz and Mama, Bodimia Api, Lenang and Yapi, we out Taikai Kabi, a temper sickle, see Tata. Don Ute Songa, Nga Utika, Daya, Yashi Ketale. ၎င်းဖွဲ့ရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်။အဲ့ဒီရဲစခန်းကစစ်ခွေးတွေကပြည်သူတွေကိုဒုက္ခပေးနေတာ။ခုနှစ်ဆက်ကိုမမလေးဆယ်မမဘုံဒီတွေအပြင်လက်နက်ငယ်တွေနဲ့ပါပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့တာယာရီခန်ပီဒီအမ်မှာတာဝန်ရှိသူကပြောကြားပါတယ်။အဆိုပါတိုက်ခိုက်မှုကိုတော့တရရင်မဲ့၃၀၀၀နဲ့တက်ခွဲချဘလက်ဒရာဂွန်ဂျီဘီကေပီဒီအက်ကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင